โอ้นับมาชูนาวดีอันนี้เท่าเล็กเท่าเล่าเลยยังมาอ่านับคำตอบไทยยังไม่ได้ครับผมนับก็ชุดดีๆนะแล้วก็ของชั้นนาลีนะครับโอ้ยตลอดเลยอ่ะดีน่ารักเหรอเก๋เสียสนุกไหม
ူထုံးလင်းပြသနေသောမြမယူကလဝေပြိုင်ပွဲကြီးကိုယူပတ်မှကူညီပံ့ပိုးပေးထားပါရယ်ဟိုင်းကောင်မစနေပြန်တယ်ကွာအမေတို့ဆုံးစီလို့ရှင်ပြောဝဲရမနေရာယူတော့အနေရရှိတဲ့လုံးဝမင်းဘူးတော့ဒီစုံတော့တော့ဆုရှင်ကိုစောယူကနိုင်သူလေးတော့ရှင်ပြစ်ပေးပါဖြစ်တယ်လို့အဆောင်တွေမပေါ်ခဲ့ရင်တဝူးကနှစ်ပေါင်းကျက်နဲ့ရှင်ပြစ်ပေးပါဖြစ်ပါတယ်ဆက်စစ်ပြီးလုပ်မယ်တော့ဒီမင်းဦးဟာလေအလူအလဲကူးကွဲနေဖြစ်ပါတယ်ခင်ဗျာ။ကျေးဇူး